ကဲအားလုံးပဲမင်္ဂလာပါ brother တွေကျွန်တော်ကတော့ Google Collaboration ဆက်ရေးပဲဖြစ်ပါတယ်ဒီနေ့မှာတော့ brother တို့အနေနဲ့ promo diamond နဲ့ webpin နဲ့ skin တွေကျွန်တော်အနေနဲ့မှပြောပြပေးမှာဖြစ်ပါတယ်အဲ့အတွက်ကြောင့်မို့လို့ကျွန်တော်ကိုအရင်တော့လူမျိုးပဲပေါ့နော် brother တို့အနေနဲ့ကျွန်တော်တို့ like and subscribe လေးနဲ့ကူညီပေးခဲ့ကြပါဦးလို့ကျွန်တော်အနေနဲ့မှပြောချင်ပါတယ်ကဲအဲ့ဒါဆိုလို့ရှိရင်တော့ video လေးကြောက်အောင်ပါဆိုလို့ကျွန်တော်အနေနဲ့မှတွားလိုက်ကြရအောင် brother တို့ရေ let's go ပါဗျာပထမဦးဆုံးအနေနဲ့ကျွန်တော်ရွေးချယ်ထားတာတော့ပေါ့နော်ကျွန်တော်တို့စကင်အသစ်ထွက်ရှိထားတာမကြသေးရဲ့ပေါ့နော်ဒီစကင်ပဲဖြစ်ပါတယ်ဒီစကင်ကလုံးဝ character နီးလောက်ကိုပေါ့နော်တန်ဖိုးမှီလောက်တဲ့အထိဖြစ်တဲ့ Aurora ရဲ့စကင်ပေါ့နော်ဒီဇိုင်းကလာပါညာအနေထားလုံးဝအပြစ်ပြောစရာမရှိပါဘူးဗျာဟာပြောလို့ရှိရင်တော့ကျွန်တော်နောက်ထပ်ရွေးထားတာကတော့ကျွန်တော်တို့မှာမားတစ်ရဲ့အသစ်ဆက်ထွက်ရှိထားတဲ့စကင်ပဲဖြစ်ပါတယ်ဒီစကင်ကလည်းကျွန်တော်တို့5နဲ့ပုံစံထဲမှာပါပြီးတော့ brother တို့အနေနဲ့ရွေးချယ်တင်တဲ့စကင်တစ်ကောင်ဆိုလို့ရှိရင်မမှားပါဘူးအဲ့အတွက်ကြောင့်မို့လို့ brother တို့ကိုရွေးချယ်ဖို့ပြောချင်ပါတယ်ကဲနောက်တစ်ကောင်ကြည့်လိုက်ကြရအောင်ကဲနောက်တစ်ကောင်ကကြတော့ဗောနော်ကျွန်တော်ရွေးချယ်ထားတာကတော့ဖဇာနာရဲ့အတစ်ထွက်ရှိထားတဲ့စကင်ပဲဖြစ်ပါတယ်ဒီစကင်ကလည်းလုံးဝပန်တီကိုက်စကင်ထက်စားလို့ရှိရင်ဗောနော်တော်တော်လေးရွေးချယ်တင်တဲ့အထဲမှာပါပြီးတော့စကင်အဖက်ဘာညာအနေထားအစအကုန်လုံးဒီဇိုင်းကလာဘာညာအနေထားအထိအဆုံးဗောနော်လုံးဝအပြစ်ပြောတရားမရှိတဲ့စကင်ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်အနေနဲ့မှဒီကောင်ကိုတတရားမြောက်ထားပြီးရွေးချယ်ထားတာဖြစ်ပါတယ်ကဲနောက်တစ်ကောင်ကြည့်လိုက်ကြရအောင်ဗျာကဲနောက်တစ်ကောင်အနေနဲ့ကတော့မီနိုတော့ရဲ့ဒီကောင်လေးအတစ်ထွက်ရှိထားတဲ့စကင်ပဲပေါ့နော်ပြောရမယ်ဆိုလို့ရှိရင်တော့ပေါ့နော်ရက်ခပုံစံလိုဘာလိုနဲ့ပေါ့နော်မိုက်ပါတယ်အဲ့အတွက်ကြောင့်မို့လို့ကျွန်တော်ရွေးချယ်ထားဖြစ်ပါတယ်ဒီစကင်ရဲ့ဒီဇိုင်းကလာပါညာအနေထားလေးလုံးဝအပြစ်ပြောစရာမရှိဘူးအတစ်ထွက်ရှိထားတဲ့စကင်ဆိုတဲ့အတိုင်းပဲပေါ့နော်လုံးဝ effect တွေကတော့ကျွတ်စင်ကြီးအတိုင်းပဲသွားမယ် brother အနေနဲ့ effect တွေသိရင်လို့ရှိရင်လည်းအဲ့စကင်လေးရဲ့ထဲကိုသွားပြီးတော့ကြည့်လို့ရတယ်ကျွန်တော်အနေနဲ့မှာတော့အဲ့စကင်တွေကိုတော့မကြည့်ပြီးတော့ဗျာနောက်တော့ကောင်သွားလိုက်ကြရအောင်ကဲနောက်တစ်ကောင်အနေနဲ့မှာတော့လုံးဝဒါတော့ထွက်ရှိတာနည်းနည်းတော့ကြာရဲ့ဖြစ်တဲ့နိုလန်ရဲ့စကင်ပေါ့နော်ဒီစကင်ကလည်းကျွန်တော်တို့ရွေးချယ်တဲ့နေထဲမှာပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်တော့ brother တို့သိရဲ့အတိုင်းပဲနိုလန်စကင်နေထဲမှာအလှဆုံးစကင်တစ်ကောင်လို့ပြောရမယ်ဆိုဒီကောင်လည်းပါတယ်ပေါ့နော်အဲ့ဒါကြောင့်မို့လို့ကျွန်တော်နေထဲမှာဒီကောမဖြစ်မနေရွေးချယ်ပေးထားတာပေါ့နော်โอเค brother တို့အနေနဲ့လည်းသဘောပေါက်လို့မယ်ထင်ပါတယ်နောက်တစ်ခါတော့လိုက်ကြရအောင်ကဲနောက်တစ်ခါအနေနဲ့ကတော့ brother တို့အနေနဲ့လီယိုမောရဲ့စကင်ပဲဖြစ်ပါတယ်လီယိုမောရဲ့စကင်ကလည်းထွက်ထားတာနည်းနည်းတော့ကြာပြီဆိုပေမဲ့ဒီစကင်ကလည်းရွေးချယ်တဲ့ထဲမှာပါပါတယ်လုံးဝဘောနော်လီယိုမော vibe အပြည့်ခံစားစေပြီးတော့ effect ကြီးကလည်းလုံးဝကျွတ်စင်ကြီးတိုင်းသွားမယ့်စကင်တစ်ကောင်လို့ပြောရင်မမှားပါဘူးအဲ့တို့ကြောင့်မို့လို့ brother တို့အနေနဲ့လီယိုမောရဲ့စကင်ကိုမြင်မှဆိုလို့ရှိရင်တော့ဒီစကင်ကိုရွေးချယ်သေးဖို့ပြောချင်ပါတယ်ကဲပြောလို့ရှိရင်တော့ကျွန်တော်ထပ်ပြီးတော့ရွေးချယ်ထားတာကတော့ Go ရဲ့စကင်မှာဒီစကင်ကလည်းကျွန်တော်တို့ထွက်ထားတာကြာပြီးဖြစ်ပြီးတော့ brother တို့အနေနဲ့ဘာဖြစ်လို့ရွေးချယ်ရမလဲဆိုလို့ရှိရင်တော့တည်တဲ့အတိုင်းပဲပေါ့နော် cyber skin တွေကလုံးဝကိုရှားပါတယ်ဥပမာ Roger ကိုပဲကြည့်လိုက်ပါဒါပေမဲ့ brother တို့အနေနဲ့တခုသိထားမှာ Roger ကတော့ကျွန်တော်တို့ diamond နဲ့ပြန်ဝယ်လို့ရတဲ့အနေအထားဆိုတော့ပေါ့နော်ဟိုလိုမျိုးတော့ဖြစ်သွားပါတယ်ကဲနောက်တစ်ကောင်ပေါ့နော်နောက်တဲ့တစ်ခါကိုကြည့်ရမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့လောင်းကြီးရဲ့စကင်ပေါ့နော်ဒီကောင်ကတော့အတစ်ထွက်ရှိထားတာနည်းနည်းကြာပြီလို့လည်းပြောလို့ရမကြာသေးဘူးလို့လည်းပြောလို့ရပါဘောနော်ဒီစကင်ကဒါပေမဲ့လည်းလုံးဝ quality နီးလှတဲ့စကင်ဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ကျွန်တော်ဒီစကင်ကိုရွေးချယ်ပြီးထားတာပါ brother တို့အနေနဲ့ကျွန်တော်တို့ mentally vibe လာအဲ့လိုမျိုးအပြည့်ခံစားစေတဲ့စကင်လေးတစ်ကောင်ပေါ့နော်ကဲနောက်ထပ်စကင်တစ်ကောင်ကလည်းကျွန်တော်တို့လောင်းကြီးကိုပဲထပ်ပြီးတော့ရွေးချယ်ပြီးထားပြီးတော့ဒီစကင်ကတော့ထွက်ထားတာနည်းနည်းကြာပြီဖြစ်ပါတယ်ဒါပေမဲ့လည်း effect ကတော့ပြောမယ်ဆိုလို့ရှိရင်တော့လောင်းကြီးရဲ့ effect လို့ပြောတဲ့အတိုင်းပဲလုံးဝကို gravity လောက်တော့ကြမဲ့ effect မျိုးနဲ့ပေါ့နော်တော့ဆင်ပါတယ်လောင်ရီပလီယာတွေအတွက်ရွေးချယ်တင်တဲ့စကင်တစ်ကောင်ဆိုလို့ရှိရင်လည်းမမှားပါဘူးဒီဇိုင်းကလာပါညာအနေထားကလည်းပြောစရာမရှိပါဘူးဗျာကဲအဲ့ဆိုနောက်တစ်ကောင်တောင်းလိုက်ကြရအောင်ကဲနောက်တစ်ကောင်အနေနဲ့ကတော့ရွေးချယ်ပြီးထားတာကတော့ကျွန်တော်တို့နတာလီယာရဲ့အတစ်ထွက်ရှိထားတဲ့စကင်ပဲဖြစ်ပါတယ်ဒီစကင်ကလည်းကျွန်တော်တို့ diamond နဲ့ဝယ်လို့ရပြီးတော့လုံးဝရွေးချယ်တင်တဲ့စကင်တစ်ကောင်ပါပြောမယ်ဆိုလို့ရှိရင်တော့နတာလီယာထဲမှာ collector လောက်နီလှတဲ့စကင်ဆိုလို့ရှိရင်တော့ဒီစကင်ရှိပါတယ်ကျန်တဲ့စကင်ဟိုဈေးကြီးပေးဝယ်ရတဲ့စကင်တွေကိုတော့ပြောတာမဟုတ်ပါဘူးကဲအဲ့အတွက်ကြောင့်မို့လို့ brother တို့ကိုကျွန်တော်ဒီစကင်ရွေးချယ်ပေးထားတာပါ
ပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်ဗီဒီယိုလေးကတော့ဒီလောက်ပဲပေါ့နော်ရွေးချယ်စရာ skin တွေအများကြီးရှိရတာနဲ့ဘာဖြစ်လို့ဒီကောင်တွေကိုရွေးချယ်ပေးထားရလဲဆိုဒီကောင်နှစ်ကထွက်ထားတာလည်းမကြသေးဘူး skin effect တွေကလည်းလှတယ်ပေါ်လို့ရှိရင်ကျွန်တော်တို့ပေါ့နော်တစ်နှစ်မှာ2ခါ3ခါလောက်လာတဲ့ promo diamond event မှာဂုံးစင်းကျင်လို့ရှိရင်တော့ brother တို့အနေနဲ့ဒီ skin တွေကိုတော့တကယ်တော်တော်လေးကိုရွေးချယ်တဲ့တဲမှာပါပါတယ်အဲ့တော့ကြောင့်မို့လို့ကျွန်တော်အနေနဲ့မှ brother တို့ကိုရွေးချယ်ရအောင်လို့လုပ်ပေးလိုက်တာပါဗီဒီယိုလေးကတော့ပြီးဆုံးတော့ပါပြီ brother တွေကျွန်တော်ဗီဒီယိုလေးကတော့ဒီလောက်ပါပဲကျွန်တော်အနောက်မှာလည်း gameplay ရှိရတော့ brother တို့အနေနဲ့ gameplay တွေကိုလည်းကြည့်ပြီးတော့ကြားဖို့ပြောချင်ပါတယ်ဗီဒီယိုလေးကတော့ဒီလောက်ပါပဲ brother တွေ bye bye ပါ